အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ Global နုပညာရှင်သတင်းတွေထဲမှာကမ္ဘာပရိသတ်တွေကိုအံ့အားသင့်စေခဲ့တဲ့သတင်းတစ်ပုဒ်ကတော့ကမ္ဘာကျော်ပေါ့ဘရင်မှာ Dua Lipa ရဲ့မင်္ဂလာပွဲသတင်းပဲဖြစ်ပါတယ်ပရိသတ်တွေအများရဲ့ချစ်တော် Dua Lipa ဟာသူမရဲ့ချစ်သူတိမ်မင်းသား Kellan Turner နဲ့တရားဝင်လက်ထပ်လိုက်ပြီလို့နိုင်ငံတကာမီဒီယာတွေကအပြိုင်ဆိုင်ဖော်ပြနေကြပါတယ်ဒီနေ့မှာတော့သူတို့နှစ်ယောက်ရဲ့လျှို့ဝှက်ဆန်းကျဲတဲ့မင်္ဂလာပွဲအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်တူတူကြည့်လိုက်ကြအောင်လားရှင်သတင်းတွေရဲ့ဖော်ပြချက်အရသူတို့နှစ်ယောက်ဟာပြီးခဲ့တဲ့မေလ31ရက်နေ့ကလန်ဒန်မြို့မှာရှိတဲ့ Old Marylebone Town Hall မှာမိသားစုဝင်တွေတငယ်ချင်းအနေငယ်နဲ့အတူတည်တံ့ဆန်ဆန်တရားဝင်လက်ချက်ခဲ့ကြရပဲဖြစ်ပါတယ်။ဒါဟာသူတို့နှစ်ယောက်2024ခုနှစ်အစောပိုင်းကတည်းကတွဲခဲ့ကြပြီးတော့2025ဇွန်လမှာ engagement ကိုတရားဝင်အတည်ပြုခဲ့ပြီးနောက်တစ်နှစ်အကြာမှာတော့အခုလိုမျိုးအိမ်ထောင်တဲ့ဘဝကိုကူးပြောင်းလိုက်ကြတာပဲဖြစ်ပါတယ်။လန်ဒန်ပွဲအပြီးမှာတော့အီတလီနိုင်ငံစီစလီကျွန်းမှာ3ရက်ကြာခမ်းနားတဲ့ wedding celebration ကိုဆက်လက်ကျင်းပခဲ့ကြတာပဲဖြစ်ပါတယ်။အဲ့ဒီပွဲကိုပါလမိုအနီးနားမှာရှိတဲ့နာမည်ကျော် Villa Falconia မှာကျင်းပခဲ့တာဖြစ်ပြီးတော့ကမ္ဘာကျော်လူပညာရှင်များစွာတက်ရောက်ခဲ့ကြပါတယ်။Dua Lipa ဟာ Grammy ဆုတွေအများကြီးသိမ်းပိုက်ထားတဲ့လက်ရှိကမ္ဘာအအောင်မြင်ဆုံးမျိုးသမီးအဆိုတော်တစ်ယောက်ဖြစ်ပြီးတော့ Kellan Turner ကလည်း Beauty ရဲ့ထိပ်တန်းမင်းသားကျော်တစ်ယောက်ဖြစ်တာကြောင့်သူတို့ရဲ့ပေါင်းစည်းမှုဟာတကယ်ကိုပြီးပြည့်စုံတဲ့ couple goals ပါပဲရှင်။ကဲကြည့်ရှုနေကြတဲ့သူတွေရောဒီနေ့မှာတင်ဆက်ပေးလိုက်တဲ့ Dua Lipa နဲ့ Kellan Turner တို့ရဲ့မင်္ဂလာပွဲအကြောင်းကိုတင်ဆက်ပေးသွားတာသဘောကျကြရဲ့လားဆိုတာ comment မှာရေးသွားပေးကြပါအောင်ရှင်။အခုလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ Let's Watch Together Channel ကို like and follow လုပ်သွားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။ Let's watch together.